ိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ဟာဥရောပ၃နိုင်ငံခရီးစဉ်ဖြစ်တဲ့ဘယ်လ်ဂျီယံ၊အီတလီ၊ဗြိတိန်ခရီးစဉ်အတွက်ဘယ်လ်ဂျီယံနိုင်ငံဘရက်ဆဲမြို့လေဆိပ်ကိုဒီကနေ့မေလ၁ရက်နေ့မှာရောက်ရှိခဲ့တယ်လို့နိုင်ငံသားရေးဝန်ကြီးဌာနကသတင်းထုတ်ပြန်ပါတယ်ခရင်ထုတ်ပြန်ချက်အရဒေါအောင်ဆန်းစုကြည်နဲ့မြန်မာကိုယ်စားလှယ်အဖွဲ့ဟာယနေ့ထေသဆန်တော်ချိန်9နာရီ40မိနစ်မှာဘယ်လ်ဂျီယံနိုင်ငံဘရက်ဆဲမြို့ဘရက်ဆဲလေဆိပ်ကိုဘရက်ဆဲလေကြောင်းလိုင်းနဲ့ရောက်ရှိခဲ့ကြောင်းနဲ့ဘယ်လ်ဂျီယံနိုင်ငံဆိုင်ရာမြန်မာသံအမတ်ကြီးဦးပေါ်လွင်စိန်နဲ့စနီတန်ယုံဝင်ထမ်းမိသားစုတွေကလေဆိပ်မှာခရီးဦးကြိုဆိုခဲ့ကြတယ်လို့သိရပါတယ်ဒေါအောင်ဆန်းစုကြည်ခေါင်းဆောင်တဲ့မြန်မာကိုယ်စားလှယ်အဖွဲ့ဟာဘယ်လ်ဂျီယံအီတလီနဲ့ဗြိတိန်နိုင်ငံတွေကိုတရားဝင်ခရီးသွားရောက်ဖို့အတွက်ဧပြီလ30ရက်နေ့ကရန်ကုန်အပြည်ပြည်ဆိုင်ရာလေဆိပ်ကနေထိုင်းလေကြောင်းခရီးစဉ်နဲ့ထွက်ခွာသွားခဲ့တာဖြစ်ပါတယ်။ဒေါအောင်ဆန်းစုကြည်နဲ့အတူနိုင်ငံသားရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးကျော်တင်နဲ့သက်ဆိုင်ရာတာဝန်ရှိပုဂ္ဂိုလ်တွေလိုက်ပါသွားကြကြောင်းလည်းသတင်းထုတ်ပြန်ချက်အရသိရပါတယ်။ဒေါအောင်ဆန်းစုကြည်ဟာဖလပိုင်နိုင်ငံမနီလာမြို့မှာကျင်းပခဲ့တဲ့30ကြိမ်မြောက်အာဆီယံထိပ်သီးအစည်းအဝေးတွေနဲ့ဆက်ဆက်အစည်းအဝေးတွေကိုဧပြီလ28ရက်နေ့နဲ့29ရက်နေ့တွေမှာတက်ရောက်ခဲ့ပြီးရန်ကုန်မြို့ကိုဧပြီလ29ရက်နေ့ညပိုင်းကပြန်လည်ရောက်ရှိလာခဲ့တာဖြစ်ပါတယ်။အခုတွားရောက်တဲ့ဥရောပ၃နိုင်ငံခရီးစဉ်တွေအပြီးမှာတော့ဒေါအောင်ဆန်းစုကြည်ဟာတရုတ်နိုင်ငံပေကျင်းမြို့မှာကျင်းပမဲ့ One Belt One Road အစည်းအဝေးကိုတက်ရောက်မှာဖြစ်ကြောင်းနိုင်ငံတော်အတိုင်ပင်ခံရုံးညွှန်ကြားရေးမှူးချုပ်ဦးစော်ထေကပြောကြားထားပါတယ်။